ကျွန်တော်တို့ရဲ့ရှာနေကိုကျေးချူးအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာမင်းညရောတော့အာကုဇောဘတ်ကိုပြောပြပါတယ်ထိုင်ရန်ကိစ္စတွေအဲဘာလဲဆိုတော့တော့ဒီအလုတ်သမားနေရာမီဒီနေရာပေါ့လွန်ခဲ့တဲ့တရက်နေရာမလုတ်သင့်တာတွေမလုတ်ထိုက်တာတွေလုတ်တော့အခုဘလူတွေအဲ့ဒီအကျိုးဆက်ကိုဘလူတွေခံစားရလဲဆိုတော့ သူတို့လည်းခံစားရတယ်နောက်ထပ်ထိုင်းနိုင်ငံမှာနေထိုင်တဲ့အထောက်ထားမဲတွေလည်းခံစားရဖို့ရှိတယ်အဲ့ဒီအကျိုးဆက်တွေအခုဘယ်လိုဖြစ်နေလဲဆိုတော့တော့သူတို့တွေဆန္ဒပြတယ်ဘာမှမဆိုင်အလုပ်သမားကြီးကိစ္စမပြောဘဲနဲ့ဟိုကိုနိုင်ငံအရေးအကြောင်းတွေဟိုပေါ်လို့ပေးစားတွေစေးတိုင်းထွားပြီးတော့ဟာနိုင်ငံလူကြီးကိုဆဲတယ်နောက်တော့သူတို့နိုင်ငံကလူကြီးတွေပြောတာပါညာစဉ်းစားကြတော့သူတို့နိုင်ငံလက်မခံဘ
လက်သုံးချောင်းရဲ့အဓိပ္ပာယ်ပါလဲဆိုတာသူမသိဘူးအဲ့ဒီကနေပြီးတော့အခုအခုအဲ့ဒီကျွန်တော်တဖိုင်တွေ့တယ်အဲ့ကောင်မလေးကသဘင်နှခွားစီတာပြန်တောင်းမှန်းလာတယ်ဒါပေမဲ့တောင်းမှန်းလာတော့ကြာပါပြီနော်စိတ်တော့မကောင်းဘူးဒါပေမဲ့လည်းဘယ်သူမှမမိမှုပဲကိုပြစ်ကိုခံတယ်အခုအဲ့ဒီကောင်မလေးလည်းအဖမ်းခံတယ်နော်ထိုင်းမှလည်းထောင်ကြတယ်ပြီးရင်လုံးဝထိုင်းကိုပြည်ဝင်ွက်မရှိတော့ဘူးတတ်တော့ထိုင်းကပိတ်တယ်အဲ့လိုမျိုးပဲဆန္ဒပြတဲ့လူတွေကလည်းအခုဖမ်းထားတယ်တော်တော်များဖမ်းထားတယ်ကြားတယ်အဲ့ဒီတော့မေဒီနီရဲ့ဆန္ဒပြတဲ့ဟာတွေတော်တော်များဖမ်းထားတယ်ဖန်ရတယ်ပြင်ထောင်ချမယ်ပြင်မြန်မာကြီးပို့ပေါ့ဟာလားသူတို့ဥပဒေတိုင်းသွားမှာပေါ့နော်အဲ့ဒီကနေပြီးတော့နောက်ထပ်အကျိုးဆက်ကဘာတွေဖြစ်သွားသလဲဆိုတော့အခုသူတို့ထိုင်းမှာယူကောက်ပွဲမနေရလောက်တယ်နော်အဲ့ဒီအကျိုးဆက်နဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့မြန်မာနိုင်ငံသားတွေထိုင်းကိုဝင်လာကြတယ်နော်အထောက်အထားမရှိကြဘူးဟာလားနေတဲ့အထောက်အထားမရှိကြဘူးဝင်လာကြတယ်အလုံးလုံးကိုအခုဒီရက်တွေမှာလုတ်ပြီးဖို့အစီအစဉ်ရှိတယ်ထိုင်းဆိုရာကညင်ညာတယ်အခုကျွန်တော်သတင်းကြားတယ်အဲ့ဒီဆန္ဒပြလို့ဒီဥစ္စာကိုဒီအထောက်ထားလုတ်ပြီးမှဟာကိုရက်ဆိုင်လိုက်တယ်လို့ရက်ဆိုင်မယ်လို့ကြားနေတယ်ဒါကတေယဝင်ကျွန်တော်မသိသေးဘူးဒါပေမဲ့ကြော်ညာတယ်လို့တော့ပြောတယ်သတင်းကြော်ညာတယ်လို့တော့ပြောတယ်နော်အဲ့ဒါဆိုရင်တကယ်လို့ဒါဒီအထောက်ထားတွေမလုတ်ပြီးဘူးဟိဆိုဘယ်သူတွေနဲ့နာကျွန်တော်ထိုင်းနိုင်ငံမှာအများကြီးနော်ကျွန်တော်တို့အထောက်ထားမရှိတဲ့လူတွေအခုကျွန်တော်တို့တော့ဆိုပူစရာမလိုဘူးကျွန်တော်တို့မှာအကောလုံးအပြည့်စုံရှိတယ်နော် passport လည်းရှိတယ် work permit လည်းရှိတယ်ဟုတ်လားအသက်လည်းရှိရယ်နော်ပြီးတော့ဟိုပကံစံခွန်းဆိုတာအသက်အမကန်ကြီးတွေရှိရယ်ဟုတ်လားအကောလုံးကျွန်တော်တို့မှာအပြည့်စုံရှိတယ်ကျွန်တော်တို့တော့ပူစရာမလိုဘူးအေးဒါပေမဲ့နော်ဘာမှမရှိတဲ့လူတွေအများကြီးကျွန်တော်တို့မြန်မာပြည်သားတွေအဲ့ဒီအတွက်အများကြီးဒုက္ခရောက်တယ်ဗျဟုတ်လားလူတွေကဟိုလှုပ်တင်တဲ့အလုံးနဲ့မလှုပ်တင်တဲ့အလုံးမခွဲခြားတတ်တဲ့ခါကြတော့အကောလုံးပိန်ကျုံပြီးတော့အနစ်နာခံရတာပိန်ကျုံပြီးအနစ်နာခံရတာနော်ဟိုဘယ်လိုပြောမလဲဟိုအလုံးကမာကြီးနေမှာအလုံးကမာနေမှာအလုံးကမာအကြောင်းမပြောဘဲနဲ့ဘာမှမဆိုင်တဲ့နိုင်ငံကြီးအကြောင်းလေဘာဆိုင်လို့လဲဟုတ်လားမြန်မာနိုင်ငံကြီးဖြစ်တာမြန်မာနိုင်ငံမှာဆင်းလေဘာမှအဓိပ္ပာယ်လည်းမရှိဘူးလူများနိုင်ငံမှာလာပြီးတော့ဟုတ်လားကျွန်တော်တို့ကတော့သူတို့မမိပြောသလိုကျွန်တော်တို့ကဧည့်သည်ရဧည့်သည်လို့နေတယ်နော်ဘယ်နိုင်ငံပဲဖြစ်ဖြစ်လိုက်ကြည့်ကြည့်နော်ဟိုသူဥပဒေနဲ့သူရဲ့အောက်မှာနေရတာဟာသူတို့ထုတ်ထားတဲ့ဥပဒေရဲ့အောက်မှာနေရတာဥပဒေကိုကျော်လွန်ပြီးလုပ်လို့မရဘူးကျွန်တော်တို့ကဥပဒေရဲ့အောက်မှာနေတာဘူးကျော်လွန်ပြီးလုပ်တော့ဘာဖြစ်လဲဟင်သူတို့တော့လည်းမကောင်းဘူးနောက်ထပ်ဆက်ဆက်တဲ့သူတို့နဲ့ပတ်သက်ပြီးဆက်ဆက်လာတဲ့လူတွေအတွက်လည်းမကောင်းမြန်ဒါတွေကိုသူတို့မကြည့်ဘူးဗျသူတို့စိတ်တယ်ဒါသူတို့လှုပ်လိုက်လို့ရှိရင်အဟုတ်ပဲအမှန်ပဲသူတို့ထင်တာတိလားဟိုဟိုကိုနိုင်ငံကိုနိုင်ငံအကြောင်းကိုနိုင်ငံမှာမလုပ်ရမလားမလုပ်ရဘူးလားဆိုတာသူတို့သိကြမသိဘူးဗျဥပဒေဆိုတာဘာလဲဆိုတာသူတို့မသိဘူးမလေးလားအခုထိုင်းနိုင်ငံမှာနေတယ်ဟာထိုင်းဥပဒေကဘယ်လိုလဲဆိုတာသူတို့မလေးလားဆရာဂျားတွေကဘလူတွေဒုက္ခရောက်တယ်လဲဆိုတော့ဟလာဟိုအထောက်ထားမဲတွေအကောလုံးဒုက္ခရောက်ပုံအခုကကျွန်တော်ကြားတယ်ဒါပေကြသလောက်ရှိတယ်ပေကြသလောက်ရှိတယ်နော်ဒီဆက်ဟိုရင်ဒီနေတိုင်းဝင်းဟိုဘောတော့သူပြောဘတ်ပေါ့ဘတ်ဆိုတာကဒီမှာလိုပြောရင်အထောက်ထားပေါ့နေတိုင်းမဲ့အထောက်ထားပေါ့ဒါတွေလုတ်ပြီးဘူးဒီရက်တည်းမှာရှိတယ်အဲ့ဒါကဟလာသူတို့လုတ်လိုက်တဲ့ခါကျတော့အခုဘာမှလုတ်လို့မရ
နောက်ပြီးတော့ဒီရက်ထဲမှာအခုမှုန်နိုင်မှုန်နိုင်ရလေဗျတကယ်ပဲမှုန်မှုန်နိုင်ရဒလန်ပဲအဲ့မှုန်နိုင်ရဒလန်ဒီလောက်ဟလာဟိုကျွန်တော်တို့ဟိုမွန်ပြည်နယ်တို့ရန်ကုန်တိုင်းတို့ဘာတို့ဒီစိတ်ကန်းတွေဘာတွေစီးတယ်ပေါ့နော်ဒီပင်လယ်ဝါတွေဘာတွေစီးတဲ့နေရာကြတော့မလာဘူးမှုန်နိုင်ရမဝင်လာဘူးဟိုဘာမှမဆိုင်နဲ့ဟိုသခိုင်းကဘာတို့ဖြတ်တောက်သွားတာဟမ်စင်းစားမုံနှမ်းရဒလန်မဟမ်ဒါကတော့ဟိုဟာသားအနေနဲ့ပြောတာပါအခုဒီမုံနှမ်းဖြစ်မဖြစ်ခင်မဖြစ်ခင်ဘောနော်ကျွတ်တီမီစီစဉ်ထားတဲ့အရာတွေနော်ကဲစေရေးဖွဲ့စည်းတွေဟာလာအများကြီးပဲအားရစရာကောင်းတယ်အခုဖြစ်သွားတယ်ဟမ်ခင်ဗျားတို့ပြောပြောနေတဲ့ဟာလာပြောပြောနေတဲ့နာဆာကကြီးမကောင်းပါဘူးမကောင်းပါဘူးမင်းတို့ NLD လက်ထက်ကဒီလောက်လုံးနိုင်တယ်လားဟမ်လူမှုကူကူညီရေးတွေဒီလောက်လုံးနိုင်တယ်လားဟမ်ဒီအချိန်မှာအသက်လောက်အရေးကြီးတာဘာမှမရှိဘူးဟမ်အသက်လောက်အရေးကြီးတာဘာမှမရှိဘူးဥမာတွေ့လာဟိုမှာဟိုတချို့နေရာတွေကျွန်တော်ပြောတာနီးချင်းနီးစိမ့်ချင်းစိမ့်ဝါချင်းဝါဒီအချိန်မှာကိုယ့်အသက်အန္တရာယ်ကအရေးကြီးဆုံးပဲဟုတ်လားလူများကပြောနေတယ်ဟုတ်လားဒီနေရာကအရေးကြီးတယ်ထွက်ပါပါညာပြောနေတယ်ဟမ်သူတို့မလေးစားဘူးမလိုက်တာဘူးအခုပေခဏီးကြီးကြားမှတခါတည်းအပဲမအော်နေတာအဲ့ဒီချိန်ကြားမှပါလဲကုညီကေဇေရေးအဖွဲ့တွေကပါလဲစူပါမင်းတွေကပါရင်းရားတွေလားမသိတတ်တော့ဘူးလားသူတို့သူတို့မှလည်းအသက်တွေနဲ့ဟာလားသူတို့အသက်တွေနဲ့ရင်းပြီးတက်ခဲ့ရမှာစင်စားကြီးဖြစ်နိုင်လားမဖြစ်နိုင်တာအခုချိန်ကြားမှအမလေးကိုအော်နေတယ်ဟမ်လူများပြောတဲ့ချိန်ကမသွားဘူးမဆွေဘူးတုံတုံများမလှုပ်ဘူးသိလားကျွန်တော်တို့မြေမှပြည်သားတွေအဲ့ဒါပဲသိလားဟိုမယောင်ရစီလိုက်လူတွေဟမ်ခင်ဗျားတို့အားကိုးပါတယ်ဆိုတော့ NUG ဘာလို့ဝေလို့ရလဲ။ဟင်။ဘာလို့ဝေလို့ရလဲ။ NUG အစိုးရဆိုတာလေလိုင်းပေါ်မှာပဲ။သူထုတ်ပြန်နေတယ်လေလိုင်းပေါ်မှာ Facebook မှာပဲရှိတယ်။ဥမာဟိုညတော်တော်မှာကျွန်တော်တွေ့သေးတယ်ဟမ်။မေးတယ် NUG အစိုးရဘလို့ထုတ်ပြန်လား။အားရသေးကြည့်ပါတယ်ဟိုကလည်းအစိုးရထုတ်ပြန်တာလေ။ဟင်။လေလိုင်းပေါ်မှာထုတ်ပြန်နေတာ။တကယ်မြေပြင်မှာဘာလို့ပြီးနိုင်လဲ။ခင်ဗျားတို့ပြည်သူကောင်ကြီးတက်မတော်ပါဆိုပြီးဖွဲ့ဖွဲ့ရတဲ့ကောင်တွေတကြည်ရောဟမ်ဟိုဘာလဲအကူကြီးပေးတဲ့စစ်တပ်ရင်နောင်းတော့မှချောင်းမြောင်းပြက်တယ်ခင်ဗျားတို့စဉ်းစားကြည့်ဟိုကစစ်တပ်ရင်နောင်းကအကူကြီးပေးဖို့ခင်ဗျားတို့စီစဉ်စစ်စင်ရေးလာအပြစ်လာတာမဟုတ်ဘူးစစ်စင်ရေးအပြစ်လာခဲ့တာမဟုတ်ဘူးပြည်သူပြည်သားတွေဒုက္ခရောက်နေတဲ့အချိန်ကူညီပေးမလို့ရောက်လာတာဒါကိုချောင်းမြောင်းပြီးလုံးကြံ့နေတယ်စဉ်းစားကြည့်ဒါလူချင်းဝန်နဲ့ညီမျှလာလို့ဒါလူလုံးဝမဲ့အကျင့်မဟုတ်ဘူးဟမ်ဒါလူတွေလောက်တာမဟုတ်ဘူးဒါကျွန်တော်တို့မျိုးတွေဘယ်နေရာဘယ်ဒေသဆိုတာကျွန်တော်မျိုးတွေသိပါတယ်ဟာလာတည်င်းနေတောက်ဆောင်နားထောင်နေတဲ့မျိုးတွေအတော်တော်များသိတယ်ဟုတ်တာလားဒုက္ခပပီးနေတယ်အကောက်တွေလည်းမရှိဘူးဗျတကယ်ပဲဟိုဘယ်လိုပြောမလဲဒီအချိန်မှာဘာလိုအပ်တယ်လဲလိုအပ်တာကိုဘယ်သူကလုပ်ပေးနေတယ်လဲဒါကိုအမြင်တမ်းခင်ဗျားတို့ဟိုနိုင်ငံချမ်းသာတာတွေဆင်းရဲတာတွေဟိုအဝေးကြီးမှာထားတာအောင်လောလောဆယ်နိုင်ငံအီချမ်းမှုဟာလာပြည်သူပြည်သားတွေအသက်အဝေးမပြတ်စည်းဘူးဒါတွေကိုကြည့်ရမှာခင်ဗျားတို့ကဘာကိုအမေကျော်ပြီးဒွေးတဲ့ကိုလွမ်းနေရတာခင်ဗျားတို့အာကိုတဲ့ NUG အစိုးရဆိုတာကြီးဟာလေလိုင်းပေါ်မှာပဲရှိတာဘယ်နာမှယုံဆိုင်တာမှမရှိဘူးဟမ်လေလိုင်းမှာယုံဆိုင်ပြီးလေလိုင်းပေါ်မှာယုံဆိုင်ပြီးတော့ဖြစ်လာတဲ့ပြဿနာမှန်သမျှကျွန်တော်ကြည့်နေတယ်ပြန်နာရီတော်တော်များများကိုကျွန်တော်တွေ့တယ်ဟမ်ဟိုစကိုင်းဘက်ကဟာလာမရင်းမှုတွေဟာလာဟိုငွေပတ်စံတွေဟိုဖြောက်တဲ့အမှုတွေဒီမဲဆောက်ကမရင်းမှုတွေအမှုပေါင်းများများစွာဘယ်အမှုကိုဟမ်တကယ်တိတိယယောင်နဲ့လှုပ်ပြီးတာတွေ့ဘူးလေဟမ်အများကြီးပဲအမှုပေါင်းအများကြီးပဲတို့တိတ်တိုင်နေတာတွေဟမ်ဘယ်အမှုကိုလှုပ်ပြီးနိုင်တာရှိတယ်တို့ကိုတို့တော့နေစင်ရမရှိဘူးသူတို့ကဘာလို့လုပ်ပြီးလို့ရမှာလဲအခုမြန်မာနိုင်ငံမှာအခုဟာလာမှုန်နိုင်ဝင်တယ်ဟမ်ဘာကူညီတာရှိလဲဘာကူညီပေးခဲ့တာရှိတယ်ဟမ်အွန်လိုင်းပေါ်မှာနေပြီးတော့အွန်လိုင်းပေါ်မှာပဲစာလေးထုတ်ပြန်တယ်ဒါအစိုးရတရရဲ့လုံးရမဟုတ်ဘူးအွန်လိုင်းပေါ်မှာပဲထုတ်ပြန်လို့မရဘူးပုံမှန်တွေ့လားဘာမင်းအွန်လိုင်းသွားနေတာတွေ့လားဟမ်မင်းတို့ဝင်မကြီးနဲ့မင်းတို့ပြန်ကြည့်ကြည့်ဘာတွေကူညီခဲ့တယ်အစေကိုကြည့်ကျွန်တော်ပြောပြရတာเนาะလူတွေရဲ့အသက်တွေတရောဝါတွေရဲ့အသက်တွေ
အချမ်းစီချင်းလို့ပြောပြတာနော်ဒီလိုမျိုးမုံတိုင်းဝင်ပြီးဟေးဆိုရင်ဘယ်သူမှကူညီလို့မရဘူးဘာမှလုပ်လို့မရဘူးသိလားပြောရဝမ်းသာနေတယ်ပေါ့ဟာသားတွေပြက်လုံးတွေထုတ်ပြီးနေတယ်ဟင်အခုပြောပြနေတာပြက်လုံးတစ်ခုမှမပါနော်အမှန်တရားရဖို့တော့ပြောပြနေမင်းတို့ရဘာမှမဟုတ်တဲ့ BOA တို့ BBC တို့ RFA တို့ဟမ်ဟိုတိုင်းကြီးပြင်ပကနေပြီးတော့မြေမြောက်ထိုးပင်းကိုလုံနေတဲ့မီဒီယာတွေရဲ့စကားကိုပဲယုံစားပြီးတော့ဟုတ်လားတိုင်းကြီးထဲမှာတကယ်အလုံးလုံးပြီးနေတဲ့လူကြီးရဲ့စကားကိုမင်းတို့ကမလေးစားဘူးမလိုက်နာဘူးဟမ်အခုမလေးစားလို့ပေါ့မလိုက်နာလို့ပေါ့ဟမ်အခုဒုက္ခရောက်တဲ့နေရာတွေအကူညီကူညီမှုတောင်းနေတဲ့နေရာတွေဟမ်နိုင်ငံတော်ကညင်ညာရတယ်ဟိုအစိုးရတွေဆွေးပြောင်းမှုဟုတ်လားကူညီကယ်ဆယ်ရေးအဖွဲ့တွေလုပ်ပြီးနေတယ်ဟမ်လိုက်သွားဟိုရင်ဖြစ်လာဟလာသူတို့နဲ့လက်တွဲပြီးတော့ဟလာဆွေးကြလားနေတိုင်းလားနိုင်ငံကအကူအညီပေးရင်လည်းအန်ယူဂျီတို့အဖွဲ့ကလည်းပေးဖို့တောင်းဆိုနေကြပါလားဒီကောင်တွေကအဲ့လိုမျိုးပဲသိလားအစင်းဆုံးမျိုးသူတို့အလှခံမယ်အလှခံဖို့တော့ဘူးပဲသူတို့ပြေးပြေးမှာဘာမှလုပ်ပြတာမရှိဘူးပြေးပြေးမှာပါတစ်ခုလုပ်ပြတာရှိတယ်ဟုတ်တော့လားသူတို့ဟိုမှာဟိုဗလဲသူတို့ရဲ့လက်ပါစီတွေအောင်မှာဟိုကူညီကြေးသေးသေးသွားတဲ့စီရင်နန်းတော်မှာချုံခုတိုက်ခိုက်ပြီးတာပဲသိလားဒါကလူသဘောတဘာဝနဲ့လုံးဝမညီညွတ်တာလူတွေလုံးဝမဲ့လုံးမဟုတ်လူလုံးတဲ့အလုံးမဟုတ်သိလားမင်းတို့သူတို့ဗဇက်ဖျားမှာပြောလိုက်ရင်စစ်အာဏာရှင်စစ်အာဏာရှင်စစ်တပ်ကတခိုးတခိုးဒါပဲသူတို့ဗဇက်ဖျားမှာရှိဟမ်မင်းတို့အန်အေဒီလက်ထအောင်ငါးနှစ်နေပါတယ်ဟမ်ကြံကြည့်ကြည့်ရအခုဂျေးတဲ့အောင်းနာဟာတွေအဲ့ဒါခိုးခဲ့လို့သိလားခိုးခဲ့လို့အဲ့လိုမျိုးဂျေးတဲ့အောင်းနာတာအဲ့ဒါတွေကိုသိရလားအခုသူတို့ခိုးခဲ့တာသူတို့အခုဖော်နေကြပြီဟင်ခိုးတယ်မခိုးတယ်ဆိုတာဒါထားဟုတ်လားအခုဒီနေရာတင်းနေရာကိုရဖို့အတွက်ဘယ်လောက်ထိကြိုးစားခဲ့ရသလဲဟမ်အဲ့နေရာရောက်ရင်အဲ့လူကစောက်စားတာမြန်မာနိုင်ငံမှာသူ့ဘက်ကိုယ်ဘက်မစားတဲ့လူတယောက်မှမရှိဘူးသိလားအခုမင်းတို့ဟိုစစ်တပ်ကခိုးတဲ့အကြောင်းကိုမပြောနဲ့မင်းတို့ NUG အစိုးရကိုပဲမင်းတို့ပြောတဲ့အစိုးရပေါ့နော်မင်းတို့ပြန်ကြည့်ကြည့်ပြန်ထောက်ကြည့်ကြည့်ဟမ်ခိုးတာမခိုးတာစားလားမစားလားဟမ်မင်းတို့ထောက်ဖို့လုံးနေတဲ့အဲ့မှာပတ်စံနေဟိုဘာလဲအလှခံနေတဲ့ဟိုကပန်ဆယ်လိုတို့ကြည့်ကြည့်စတိုးဆိုင်ရောပိုင်သွားပြီမြန်မာပြည်ကထွက်ရတယ်ပတ်စံဘန်းနဲ့ပြားပါလားဟမ်မင်းတို့ဓာတ်တွေကိုမြင်တမ်းဘယ်သူပဲဖြစ်မကြကိုဂျိုးမရရင်ဘာလုံးမှမလုပ်သိလားမင်းတို့ကကိုမရတဲ့အခါကျလူများရတာကိုလူများကိုမနာလို့ဖြစ်ကျွန်တော်တို့ပြောတာဆင်းဆင်းလေးเนาะစားခြင်းတလောက်စားပြည်သူကိုမြစ်တာထားပြီးဟာလာပြည်သူပြည်သားအကျိုးစီးပွားဖြစ်ထွန်းမှုဟာလာပြည်သူပြည်သားအသက်အဝင်စီးစိမ်ကာကွယ်မှုเนาะဘာသာသာသနာကိုကာကွယ်ပေးမှုဒါအရေးကြီးဆုံးပဲเนาะဒါကိုမကြည့်ဘူးဟိုကိုအိတ်သေးပဲကိုထက်ဟမ်မင်းတို့ NLD လက်ထက်ကလည်းဒီလိုမျိုးတွေဖြစ်ခဲ့တာပဲတဘာဝ BN တွေဖြစ်ခဲ့တာပဲဘာတွေပြောခဲ့လဲခင်ဗျားတို့မိမိဟင်ဘာတွေပြောခဲ့လဲကျွန်တော်တို့အမျိုးတွေအကုန်သိတယ်ဘာပြောခဲ့လဲဆိုပြောလိုက်တော့ဗာလဲဟိုအရင်ကပြောလိုက်တော့ဗာပြည့်တယ်သူတို့အစိုးရမဖွဲရသေးလို့ဗာပြည့်တယ်အစိုးရလည်းဖွဲပြီးရောဒုံရင်ကဒုံရင်မှာဟမ်ဘလူတွေသကုညီတချက်ပြကြံဒါပေမဲ့ကျွန်တော်တို့တခါမှကျွန်တော်တို့နော်နိုင်ငံတော်တမရားတွေကိုကျွန်တော်တို့မစော်ကားခဲ့ဘူးနော် NLD လက်ထက်မှာတမရားနှစ်ဆက်ဖြစ်သွားတယ်ဥထင်ကျော်တို့ဦးဝင်းမြင့်တို့ကျွန်တော်တို့မစော်ကားခဲ့ဘူးမပုတ်ကားခဲ့ဘူးဘာကြောင့်လဲဒါကျွန်တော်တို့တိုင်းပြည်တွေကလူကြီးတွေပဲဟုတ်လားပြည်သူအများစုကတင်မြှောက်ထားတယ်တော့ကျွန်တော်တို့မစော်ကားဘူးယနေ့ချိန်ကြီးမစော်ကားဘူးကျွန်တော်တို့နော်ဒီတိုင်းမှာတုံးနေလောက်အောင်မဲ့ဒေါ်အောင်စိုးကြီးကိုယနေ့ချင်းကျွန်တော်မစော်ပါဘူးသိလားမကြိုက်တာမကြိုက်တာပဲသူ့အပိုင်နဲ့သူ့အတူထားတယ်သူ့အကန့်နဲ့သူ့အတူထားတယ်အခုကတော့အဲ့လိုမဟုတ်ဘူးဟိုဘဒူပဲပါပြီအဲဝါရမတူလေဟိဆိုတာနဲ့ဟမ်ရန်သူလိုသဘောထားပြီးတော့ဒီလိုမျိုးတွေဖြစ်တာဒါကနော်လူစီလူပေါင်းမှာမလုတ်တင်တဲ့အလုပ်မလုတ်ရတဲ့လုတ်ခင်ဗျားတို့ပြောတော့ဒီမိုကရေစီဒီမိုကရေစီဒီမိုကရေစီဆိုတာလူတိုင်းမှာအခွင့်အရေးရှိတယ်
เนาะจนเราเลยจนเราคุยเนี่ยจนเราไปจนเราเบียวจีเนี่ยจนเราเบียวเลยยาเราโอ้กูเบียวละเว้ยน่าท้อกูค้างตัวลุลทีลุบงานมิวลาจีนทำมิวอะไรไม่เอาแต่ที่มึงเคยซีโม่เนาะกูมีมาเนี่ยท้ายมาใหญ่เว้ยฮัลโหลน่าท้องน่าเสียอยู่ก็เวรองอ่ะไม่ไปไล่เด้อโอ้โอ้จังไห้อยู่ไม่ไปไล่เด้อถ้าเกิดแกอาณาเทนเลยเทนเลยอ๋อโอ้โหเรียนนี่ผิดกงเนี่ยละตรงยองนี่ผิดกงท้ายมาตั๋วบีละตรงยองตั้มแม่ทองเนี่ยตีล่ะไอ้ท้ายก็อมูดิตีล่ะคู่บักก็อมูดิจนเราเปล่าแม่ท้ายมาละตรงยองตั้มแม่ทองเนี่ยท้ายมาละตรงยองทองบินยงตอหลานน่ะดูกว่าแม่เนาะบินยงตอหลานดูผิดตัวแม่อะไรนี่แหละน้าเลยละตรงยองอะไรก็ซ้อมไม่ทองน่ะตีล่ะลูกคุณยีว่าสุยไล่ไม่ทองน่ะถ้าลุงยาไหนไงลุงยาอูดิสิดิอะลุอทองกองลุกูบาผิดแหละฮะมีทีนี้อะลุกองลุอะกูนอกถ้าอท่าดาเมเรดุขะดุขะทุกข์นี่ในนี้เนี่ยได้ปี่ดูปี่ดาดิอะกูฮะอท่าถาดิไม่เอาลุไก่นี่ไม่เอาซินซากูเยลุไล่ได้อะลุกูยอกลุเมียนิ่นน่ะตวานายเนี่ยอะลุอยู่ซุยมะลุเนี่ยจนเราก็ช่องกินแหละอะกูจนเราเปียวนี่ได้สกาฤดีอ่ะเนาะล้ำมาหมดยอกနိုင်ငံเอี้ยชะหมดခင်ဗျားတို့စင်အာနာစင်ကိုမကြိုက်ဘူးလို့ကျွန်တော်တို့လည်းစင်အာနာစင်ကိုမကြိုက်ဘူးเนาะကိုကအနေထားတရားကိုကြည်ရမယ်တိုင်းကြီးရဲ့သွားနေတဲ့မူဝါဒတိုင်းကြီးရဲ့စိတ်ကြီးကိုကိုရဲကြည်ရမယ်ကိုတိုင်းကြီးမှာเนาะဘလို့လူမျိုးတွေအများစုနေထိုင်တယ်လေကျွန်တော်တို့တိုင်းကြီးမှာအများစုကဗုဒ္ဓဘာသာဝင်နေထိုင်တာเนาะကိုဘာသာတရားကိုဘလို့ကာကွယ်စောစောဖို့ဘလို့ရင်ကြီးသိမ့်မွေးအောင်ထိမ့်သိမ့်မှုဒါရီကအများကြီးအရေးကြီးတယ်တုံးတိုင်းကြီးကခဏလေးလူပြက်စီသွားမယ်ဒါရီကကျွန်တော်ပြောတာအကျင့်ကြီးမယ်အစိမ့်မှကြီးကြီးအတိတ်မှကြံခဲ့ပြီဟမ်ဘုရားဘာသာနိုင်ငံကြီးပြက်စီခဲ့တာဒီခဏတို့တွေ့လားအင်ဒိုမာဆိုလေးဇီရီးယားကမ္ဘာအကြီးဆုံးပဲကျွန်တော်မြန်မာနိုင်ငံမှာတော့မရှိဘူးအင်ဒိုနီးရှားမှာတည်ထားတဲ့ဖျားဇီရီးယားတွေ့လားကျင်းအင်အင်ဒိုနိုင်ငံဘာနိုင်ငံဖြစ်သွားပြီလဲအနာရီကိုကိုရီးယားမြင်တက်လို့မင်းတို့တွေကလည်းမြင်စေခြင်းပြောလိုက်ရင်လည်းဘာသာရေးမိုင်းတိုက်တယ်ဘာသာရေးမိုင်းတိုက်တယ်မင်းတို့ကအဲ့လိုပဲထင်တာမိုင်းတိုက်တာမဟုတ်ဘူးကိုကမြင်တက်အတိတ်မှာဖြစ်ခဲ့တဲ့အရာလေးတွေကိုကြည့်အာဒါဒီလိုရှိခဲ့တယ်ဗလားဒါဒီလိုရှိခဲ့တယ်ကိုကိုအောင်အောင်နဲ့ကိုကိုကျွန်တော်တို့ကမိုင်းတိုက်တယ်မဟုတ်ဘူးကိုအောင်အောင်နဲ့ကိုဟာလားကိုအောင်အောင်နဲ့ကိုသုံးသက်တမ်းဖြစ်နေတာနဲ့ဖြစ်တင်တာနဲ့နော်ဖြစ်ချင်တာကိုဥစားမပေးရအောင်ပဲရပဲဖြစ်တိလားဖြစ်တင်တာကိုပဲဥစားပေးရတယ်ဒါလေးကြီးလည်းနားလဲဟုတ်အခုကဟိုဗါလဲဖြစ်ချင်တာကိုဥစားပေးနေကြအခုမြန်မာနိုင်ငံမှာပါတီပေါင်းများများစွာရှိတယ်ကျွန်တော်တို့လိုမျိုးဘယ်ပါတီမှမဟုတ်တဲ့လူတွေလည်းရှိတယ်ဟမ်တိလားမြန်မာနိုင်ငံမှာအန်အေဒီပါတီတပါတီလည်းရှိတာမဟုတ်ဘူးတွန့်သူနေတဲ့လူတွေအများကြီးရှိတယ်ดาวละน้าเลยอ่ะอู NLD ปาร์ตี้วินนี่ตะฉิ่งอ่ะ NLD โหแม้ไปเกเรลูกดิดิโลอาจารย์พัดลุยะอยู่ลุลุหละลูกดิโหเรียนผิดละเนี่ยสึกเปียงเล้นละเนี่ยลูกดิอันตรายสิดิตะฉิ่งอ่ะ NLD โหแม้ไปเกเรลูกดิเนาะอันตรายอะกูสึกดิเปียงเล้นละดิโลอาจารย์พัดโหไม่เน็ดตัดตาดิตะบုံนี่ NLD เนี่ยมาแล้วลูกจีลูกกองนี่อันตรายสิดิจนอเมยเปียวดิอันตรายสิดิดาเมดิโลลุยะหนูดิโซราดาอจิตันมองนะဒါမလုတ်သိတဲ့အလုပ်လေ။เนาะအခုဒီရက်တည်းမှာစစ်ကြီးကြီးကျွန်တော်မျိုးလေ။ဟိုမှာစစ်တပ်ကဟိုမှာကုညီမှုတွားနေတယ်။ရင်တန်းလေးကိုခြုံခိုပြီးတော့တိုက်ခိုက်တာ။ဟမ်ဘယ်စစ်ပွဲမှာမတွေ့ဘူးဒါမျိုး။ပြည်သူပြည်သားတွေအသက်အိုးအသက်အိုးရင်းတွေတော့ဟာလာမသေးရအောင်ဆိုပြီးတော့ကာကွယ်စောင့်ဆောင်နေတဲ့အချိန်မှာမင်းတို့တွေကအခွင့်ကောင်းယူပြီးတော့လုတ်ကြံတပ်ဖြတ်ခြင်းမင်းတို့စဉ်းစားကြမင်းတို့တကယ်လို့အဲ့ဒီရင်တန်းကိုတိုက်ခိုက်လိုက်လို့မင်းတို့နိုင်ွားတဲ့ထားအောင်အဲ့ဒီဟိုမှာစီရဲပြည်သူတွေအကောလုံးမုံနိုင်နေပါမင်းတို့အဲ့ဒါတွေသိလားဟမ်သိသလားအဲ့ဒါမင်းတို့ကဗမာလည်းပြည်သူကကွယ်ရေးဆိုတော့ဟမ်မင်းတို့ကဘယ်ပြည်သူတော့ကကွယ်တာလဲအဲ့လိုလုပ်တယ်ကြီးဆိုဟမ်ဘယ်ပြည်သူတော့ကကွယ်တာလဲပြည်ပကဝင်လာမဲ့ပြည်သူတွေအတွက်လားဟာလားမင်းတို့မိမိချခဲ့တဲ့ဟိုရင်ဥပဒေတွေမှာလေနိုင်ငံသားမွေးစားခွင့်လေเออไอ้ไอ้ปี่ดูตัวมึงก็กวยโบตัวล่ะ
မင်္ဂလာပါမင်္ဂလာပါတော့အခုဆိုရင်မုံတိုင်းရဲ့တရင်ကတော့မုံတိုင်းရဲ့တရင်ကတော့အခုကျွန်တော်နောက်ဆုံးအေးအေးကျေးဇူးပဲတာရုတာရုတာရုငါဝင်ဆဲတာနော်မင်းတို့တွေကိုမကြိုက်ဘူးဟုတ်လားမကြိုက်ရင်ကိုယ့်အကူကိုယ်လန်ကိုတော့နော်မင်းတို့လည်းငါလည်းမစော်ကားဘူးငါလည်းလည်းမစော်ကားနဲ့နော်ကိုယ်လန်ကိုတော့မင်းတို့ပေးတဲ့အမိုက်ထုံးငါမယူဘူးသိလားကိုရီးယားပြောပြတယ်ဖြစ်သင့်တာနဲ့ဖြစ်နိုင်တာကိုပြောပြတာနော်မင်းတို့တွေကဖြစ်နိုင်တာတဲ့ဟုတ်โอ้ผิดทินโหเรียนบาเลยผิดขึ้นน่ะโอ้เว้ยมึงก็อุซาทาอุซาไปนี่ยามมึงก็เลยวนเซออูเซเสียแล้วอาจารย์ไม่ซิเนาะเปล่าๆได้หน้าท้องกินเนี่ยอมูนี่ชื่อหน้าท้องมาหน้าท้องกินแล้วพอดตัวยาได้บางทีบาลูกก็เลยอธิบายไม่ซิวนเซนะฮะอธิบายซิล่ะมึงกูก็วนเซไล่တော့มึงตัวบาอจูเมียซิล่ะมึงใส่เนี่ยมึงเซไล่แล้วงาใส่ตัววางมั้ยเทียนยินเราไม่คงเนาะရင်အောင်ကုန်ဘာမှမကြည့်ဘူးဆဲကျင်စဲမဆဲကျင်နေမစိတ်လည်းမဝင်ကြဘူးမင်းတို့လိုမတ်မျိုးလည်းပြန်မကြည့်ဘူးဘာကြောင့်လဲဆိုတော့တော့ငါတို့ကတိုင်းကြီးအေးချမ်းကျင်လို့ပြောပြတယ်နော်ပြည်သူပြည်သားတွေအေးအေးချမ်းချမ်းနဲ့နေထိုင်နိုင်မှုဟမ်ဒါမျိုးကိုပြောပြတာမင်းတို့နိုင်ငံကြီးဆိုတာခဏပဲကောက်ယူပြီးပဲမင်းတို့တွေကမနေတနေရမှလူဖြစ်တာမင်းတို့အစေကလူဖြစ်ပြီးသေွားတဲ့လူတွေတမပင်ချိုင်းကုန်းမှာတပ်ပြန့်နှိုးပြီးမေးကြည့်ကြည့်ဟမ်နိုင်ငံကြီးကိုလုတ်ခဲ့တာအောင်မြင်ခဲ့သလားလို့ဟင်မင်းတို့ကအများကြီးအုံနောက်ပရိရဲ့ကြွယ်ဝတယ်နိုင်ငံမှာနိုင်ငံကကိုကြီးမြန်မာတက်မတော်ကတစ်ချိန်တော့ဝါဆိုရင်ဟိုဘာမှလက်နက်ခဲရင်တက်တောက်တနေမရှိဘူးအဲ့ဒီအချိန်တော့ဝါတော့မှမင်းတို့ဒီနိုင်ငံကြီးပါဆိုပြီးတော့လုတ်ခဲ့တာအောင်မြင်ခဲ့လားမင်းတို့သုံးမိချင်းတိလားပင်ချိုင်းကိုမှသနှိုးပြီးမေးတိလားမေးကြည့်အောင်မြင်သလားလို့ယနေ့အချိန်นี่ဟမ်ယနေ့အချိန်นี่မင်းတို့ကဟာလာစစ်တပ်ကိုတော်လှန်မယ်လက်နက်ကိုင်ဆွဲကိုင်ပြီးတော်လှန်မယ်ဘာညာမင်းတို့တွေပောက်ပန်လေးစေ NU ကြီးလေလိုင်းစိုးရရဲ့ပြောတဲ့စကားနဲ့မင်းတို့ကနားယောင်ပြီးရှောက်လုံးတယ်မင်းတို့တိုက်ဖို့မပြောနဲ့เนาะစစ်တပ်ကိုမင်းတို့တိုက်ဖို့မပြောနဲ့အခုမင်းတို့ဖြတ်တန်းလာတဲ့နှစ်နှစ်ကြွကြော်အတိုင်းတာဒီမင်းတို့ NU ကြီးရဲ့ထမင်းစားဖို့တော့ပေးနိုင်လားမေးကြီးထမင်းနှမ်းမအောင်စားဖို့တော့ထောက်ပန်းနိုင်လားမေးကြီးကြီးတိလားထောက်ပန်းနိုင်လားမေးကြီးမင်းစစ်တပ်ကိုတိုက်ဖို့မပြောနဲ့စစ်တပ်ကဘာမှကြာတော်ရမှာအိတ်နေပြီးတော့လေစစ်သားတွေလေအိတ်နေပြီးတော့လေတပ်တော်လုံးလည်းထမင်းစားလုံးနိုင်တယ်သူတို့မှလေရိတ်ခလာစားစီတယ်ပြီလားမင်းတို့မှအဲ့လိုစားဖို့နေဖို့ထိုင်ဖို့တော့မင်းတို့မှစိတ်လားအဲ့ဒါလေးတွေပြန်စဉ်းစားကြည့်နော်ဝါစနစ်တစ်ခုကိုမကြိုက်ဘူးခေဆိုရင်နော်ဘယ်လိုမျိုးကူပြောင်းရမလဲမင်းတို့ခေါင်းသုံးတောင်းပြောပြကျွန်တော်ကတော့မရတော့ကျွန်တော်ကောင်ကြားတော့ဒီကောင်တွေကဒါပဲလေသိလားသူတို့ကလေလိုင်းကိုပိုင်တယ်ဗျသူတို့အစိုးရလေလိုင်းကိုပိုင်တယ်ဘာကြောင့်လဲသူတို့မမီကဒီလေလိုင်းကိုပိုင်ဖို့တော့ကိုတခါတည်းထိန်ချုပ်သွားတာသိလားဒီ Facebook ဆိုတဲ့စာမျက်နှာကြီးကသူတို့ပိုင်တယ်ဒီလေလိုင်းကသူတို့ပိုင်အဲကြောင့်မို့လို့သူတို့ကဘာလဲလို့ဒီ Facebook စာမျက်နှာမှာပဲသူတို့အလုပ်လုပ်တယ်ဟမ်အခုမြန်မာပြည်ထဲမှာမှုန်တိုင်းဝင်လာ Facebook မှာပဲသတင်းလေးပြန်ပြီးတော့ဟာလားပြန်လဲပြီးတော့တင်ပြပြီးနေဟမ်ညီပြမှာဘာတခုမှမလုပ်ဘာမှလည်းပြည်သူပြည်သားတွေအတွက်ဟာလားထောက်ပံ့ရေးတွေပါခင်ဗျားတို့ဝင်လာလို့မရဘူးကွာလက်ခံတယ်ဟာလားပြည်သူပြည်သားအတွက်ထောက်ပံ့ရေးလေးပါလေးပေးရင်လည်းတော့တော့ဘာမှလည်းပေးလာမင်းတို့အန်ယူကြီးဟိုမှာလူမှုအဖွဲ့အစည်းတွေတပုံကြီးဒုနဲ့ဒီဟမ်ပေးခြင်းပေးလို့ရတယ်လှူခြင်းလှူလို့ရတယ်အများကြီးလူကလာဟမ်တမလို့ကတော့ပြောမနေနဲ့လူအောင်ငွေအောင်ရဟိုလည်းဟိုယင်တွေရောလင်းယင်တွေရောဟမ်ကားတွေရောကုညီခဲ့စေမင်းတို့မှကွာဟုတ်လားဟောသူတို့ကပြည်ပမှနေတဲ့အစိုးရဟုတ်လားဘလွယ်ပြည်သူတွေအတွက်ဟိုပတ်စံလေးတော့လူဝင်ကောင်းပါရဲ့ဆိုတော့ညှော်လင့်တာပုံကူများလူဘေးသလားမင်းတို့အစိုးရကမင်းတို့တိတ်ချစ်ပါတယ်ဆိုတော့မင်းတို့တိတ်ပြီးတော့အမှန်တရားပါဆိုတော့အစိုးရလူပေးနိုင်လားဟမ်သူတို့ကိုသူတို့တော်ဝေစုခွဲလို့မတဲ့လို့မှခဏခဏယံဖြစ်နေခဏခဏယံဖြစ်နေကြတာတယောက်နဲ့တယောက်ခွတ်ဆောင်နေခုံတာဟမ်မင်းကစားတာများပြီငါကစားတာများပြီဒီလိုဖြစ်နေစဉ်းစားကြည့်ဦးနေပဲတော့ပဲ့နေဦးတော့တော်ထဲမှနေလဲတော်ထဲမှမလို့ဟမ်တစ်ဖွင့်နဲ့တစ်ဖွင့်နဲ့9ယောက်လောက်နေရင်ဘူလုံးချင်းနေပြီဟမ်9ယောက်လုံးနေဘူလုံးချင်းနေပြီနံမဲတွေကလည်းပြီးရတာဟမ်
ဘူနဂါတို့ဘူတီကောင်တို့ဘူတောက်တဲ့တို့ဘူပေါ့စင်ညိုတို့ဘူဒိုင်နိုဆောတို့ဟင်ဘမလဲလူလူစင်စင်းကနေပြီးတော့တိရစ္ဆာန်နေဖြစ်နေလိုက်တယ်နာမည်နဲ့လိုက်တယ်သိလားလူစင်စင်းကနေတိရစ္ဆာန်နေဖြစ်နေအဲ့ဒီကြောင့်ဘူတိရစ္ဆာန်စိတ်တွေမူပြီးတိရစ္ဆာန်အကျင့်တွေကျင့်ကြံနေကြတယ်သိလားဟိုတော်ရမဆိုလဲတော်ရမအောင်မရင်းကျင့်မျိုးပေါ်မှာဆိုလဲမျိုးပေါ်မှာမရင်းကျင့်တိရစ္ဆာန်စိတ်တွေလေလူစိတ်မှမရှိတော့ဘူးတိရစ္ဆာန်စိတ်ဆိုတော့တိရစ္ဆာန်အကျင့်ညင့်ရဒါလေးတွေကိုမြင်တတ်စီချင်တာနော်ကျွန်တော်ဝင်ဆဲလို့အဓိပ္ပာယ်မရှိဘူးကျွန်တော်တို့ကထောက်ပြတာကျွန်တော်ကဘ누구မှလည်းအန္တရာယ်လည်းမပြုတ်လို့နော်ကိုဝါရတိုင်းကွက်ကူသွားတယ်ကျွန်တော်ဘ누구မှအန္တရာယ်မပြုတ်ဘူးကျွန်တော်တို့ကဥပဒေအောက်မှာထိုင်းမှနေတယ်ထိုင်းဥပဒေအောက်မှာပဲแกตะหลอกแบบမျိုးတွေအားလုံးပဲเนาะကောင်းသောမင်္ဂလာနဲ့ပြည့်စုံကြပါစေမြန်မာနိုင်ငံကြီးလဲကိုကြီးရစ်တက်မကောင်းကြောင်းမြင်နေသူတွေအများကြီးပဲတာကတော့သူတို့သဘောနဲ့သူတို့ပေါ့เนาะသူတို့မြင်တာကတော့သူတို့သဘောပေါ့မမြင်တာကတော့သူတို့သဘောပေါ့ဒါကလူတိုင်းမှာဟုတ်လားဝါရကွဲလဲဝင်ရှိတယ်ဟုတ်လားဒါပေမဲ့တယောက်နဲ့တယောက်ကတော့ဟိုအန္တရာယ်မဖြစ်ဘူးကြီးဆိုရင်ဘာမှမဖြစ်ကျွန်တော်အမြဲပြောလိုက်ပြောထားစကားရှိတယ်နော်လူတိုင်းမှာကိုယ်ဝါးထားနဲ့ကိုယ်လွတ်လပ်စွာနေထိုင်ဝင်ရှိတယ်ဒါပေမဲ့ဘယ်တော့မှအဆုံးမရောက်ကြနဲ့နော်ကျွန်တော်တို့ဥပမာနဲ့ပြောရမယ်ဆိုကျွန်တော်တို့ဂေါတမများစွာဖျားအောင်ကြည့်နော်ဖျားမဖြစ်ငါမထားဆိုပြီးတော့သူလည်းအဆုံးရောက်ခဲ့လို့ဒုက္ခစတိယကို၅နှစ်ကျင့်ခဲ့ရနော်ဒါလေးတွေကိုမြင်တန်းနောက်ဆုံးဘာဖြစ်လဲဟာဖရာဟိုအမှန်တရားတွေရပြီအလေလက်လန်စင်ကိုမစ္စမပရိပရာအလေလက်လန်စွန်းစားတဲ့ဘာညာနဲ့ဟုတ်လားဒီလိုမျိုးပြန်လဲကျင့်ကြံတော့မှာဖရာဖြစ်တယ်ဟမ်သူ့ကိုအဲ့ဒီမှာစွန်းထစားလို့အဲ့ဒီပြင်စားဝိုင်း၅ပါးတည်းကလေအကြီးဆုံးဖရာကိုဟိုမွေးဖွားမြင်တော့ဖွားမြင်တော့ဟိုဖရာကိုမှုတ်ချဲ့ဧကံဖရာဖြစ်ရမယ်လို့စင်ကွန်းနေညာစင်ကွန်းနေညာလေတိလားကွန်းနေညာတို့အုပ်စုကစိတ်ဆိုးတယ်ဟာလားဒါတော့မှကျင့်ကြံတော့မှဖះမဖြစ်ဘူးဒီလိုမျိုးဆုံးထားဆိုင်ဖះဖြစ်ပါမလားဆိုတော့တိလားကျွန်တော်ပြောခြင်းတဲ့ guideline ကအဲ့ဒါဘယ်ယာမှအစွန်မရောက်နဲ့အစွန်ရောက်တဲ့အတွက်အခုမေရီနီကကျွန်တော်တို့ထိုင်းမှာအဲ့ဒီလက်သုံးချောင်းအုပ်စုတွေအစွန်ရောက်သွားတာဟမ်ဆန္ဒသာပြတယ်ဘူဒီဒုက္ခရောက်တယ်သူတို့လည်းဒုက္ခရောက်တယ်အဲ့ဒီအခုတော့အဲ့ဒီဆန္ဒပြတဲ့အုပ်စုတွေတော့အဲ့ဒီမီရီနီယဆန္ဒပြခဲ့တဲ့အုပ်စုတွေတက်လားဖန်ငန်ထိတာတွေမနေတော့ဘူးတက်လားသူတို့ကထိုင်းဆိုးရဘလို့ဖန်လဲဆိုတော့သူတို့ကဒီလိုမျိုးဖြစ်တဲ့အချိန်မှာလဲတော့မဖန်ဘူးကျွန်တော်တို့ထိုင်းမှာပတ်စပို့ရက်ကိုစေတုံးတော့ရတယ်အဲ့ဒီချိန်ကျမှတချို့ကလည်းပတ်စံပြီးပြီးတော့စာအုပ်နဲ့ပြီးပြီးတော့တော်ခိုင်းလိုက်တာပြန်မပြီးတော့ဘူးတချို့ကလူကိုယ်တိုင်တော့တယ်ဖန်ထားလိုက်တယ်အဲ့ဒါလို့ဖန်တာတိလားဒါကကျွန်တော်ကစေတနာနဲ့ပြောပြတာနော်အဲ့လိုဖန်တာဘလူဒုက္ခရောက်ကိုကူတိုင်းလည်းဒုက္ခရောက်တယ်ဖမ်းလိုက်ပြီးဆိုထောင်ရမယ်နော်ထိုင်းထောင်45ရက်ကြာပြီးမြန်မာပြည်ရောက်မယ်ထိုင်းလည်းဝင်လို့မရတော့ဘူးတသက်လုံးပြီးမြန်မာပြည်ရောက်ရင်လည်းဥပဒေတိုင်းတခါမြန်မာပြည်ကတခါထပ်ပြီးတော့လုံအောင်မှာဟမ်ဘလူနစ်နာအဓိကနစ်တာလားအဲ့ဒီပြုတ်လိုက်တာကိုကတော့ပြုတ်လိုက်တာခဏလေးပဲဟမ်တရက်တော့ဟုတ်လားပြုတ်လိုက်တဲ့အပြုတ်ဟုတ်ပြီမယ်ကိုယ်ရဲ့မိသားစုမှာလေထိခိုက်မှုရှိတယ်လို့ဟုတ်လားနောက်ထပ်ဒီတိုင်းပြည်ထဲမှာထိုင်းနိုင်ငံထဲမှာဝင်ရောက်ပြီးတော့အလုံးလုံးမဲ့အထောက်ထားမဲတွေအတွက်လေဟုတ်လားဒုက္ခတွေရောက်ပင်လေဝေဝါတာဒါလေးတွေကိုဟုတ်လားအပိနဲ့တတိဆင်ကျင်ပြီးတော့သုံးသတ်တန်ဒါလှုပ်သိမ်းတဲ့အလုပ်လားမလှုပ်သိမ်းတဲ့အလုပ်လားဘုရားလှုပ်ချင်တာတခုပဲသိတယ်အဲ့လိုမျိုးမဖြစ်စီချင်းတို့ကျွန်တော်တို့ကပြောပြเนาะကိုလည်းဒုက္ခရောက်တယ်เนาะအစွန်တစ်ဖက်ထွက်ရင်ကိုလည်းဒုက္ခရောက်တယ်လူများလည်းဒုက္ခရောက်အဲ့ဒီရောက်မလို့ဘယ်အလုပ်ပဲလုပ်လို့အစွန်မရောက်ဘူးเนาะဘာပဲလုပ်လို့အစွန်မရောက်ကြနဲ့เนาะအပုံမှန်အလဲရနေပြောပဲနေလူများကိုဒုက္ခပြီးရင်လည်းကိုလည်းတစ်ချိန်ကျရင်ဒုက္ခဆိုတာပြန်ခံစားရမှာဒါကညီမြခြင်းပဲเนาะဒါညီမြခြင်းပဲငါကသူ့ဒုက္ခပြီးလိုက်လို့ငါအောင်နိုင်သွားတယ်မထင်နဲ့တိလား
လူမျိုးဒုက္ခပဲပြင်ကိုပြန်ခံစားရမယ်ကိုလဲဆိုတာပြန်လာလိမ့်မယ်เนาะအဲ့ဒါလေးတွေကိုနားလေကြเนาะဒီလောက်ပဲဗျာเนาะမြန်မာနိုင်ငံကြီးအေးချမ်းပါစေလို့ဒီမုံတိုင်းပြီးအန်ဒီရယ်မှာလည်းအမြန်ဆုံးကင်းဝေးပါစေလို့ဆုတောင်းတယ်ဗျာเนาะမုံတိုင်းကတော့အဆုံးသတ်ပါပြီလို့ကြားတယ်